ပိုလီယိုဖြစ်တဲ့ကလေးတွေဆိုတာပိုလီယိုဆိုတာမိုးရပါလဲရှိတယ်တချို့ကြလဲကျွန်တော်ဗမာလိုပြောရင်ဆေးပညာနဲ့ပြောအီးပေါ့ဟောညံမမီပေါ့အဲ့ကလေးတွေနဲ့တွေ့ရင်ကျွန်တော်ကစားတယ်သူတို့နဲ့ကျွန်တော်တနေကုန်နေပေးတယ်သူတို့နဲ့ကျွန်တော်လက်ဆောင်ပေးတယ်ဒါလေးတွေပဲအဲ့အနေအထားတစ်ခုလေးပဲကျွန်တော်လိုက်ဆောင်ရွက်ပေးတယ်ပေါ့အခုတောင်မှဇက်ရုပ်တွေထက်လာလို့မဟုတ်ပါဘူးကျွန်တော်နောက်ပိုင်းကျတော့ဒီကလေးတွေအတွက်အချိန်ပေးတဲ့အတွက်ချို့ကားရဲ့ကလေးဆိုကျွန်တော်လက်တော့လက်မခံသူတို့ကိုကျွန်တော်ပြန်ပြီးတော့ဦးစားပြန်ပေးနေတဲ့အချိန်လေးရောက်တော့ပေါ့ပြေးလိုက်လွားလိုက်သူတို့နဲ့ဆော့ပေးလိုက်အားလေးကျွန်တော်တောက်လျှောက်ပါလိုက်ပေါ်မတက်တာအဲ့ဒါကြောင့်ပါကျွန်တော်တို့ကကျွန်တော်ရင်ထဲရှိတဲ့ဇာတ်ကတော့ကိုအလူတစ်ခုမှကြားတဲ့ထောင်းပေါ့ကြားတဲ့နေရာလေးမှာကျွန်တော်ပေါဝင်ခွင့်ရတယ်ကူညီခွင့်ရရင်ကျွန်တော်ကျေနပ်တယ်ကျွန်တော်နေရာယူတာတို့ဟိုအရှိအရာမမမမရက်တာတော့မဟုတ်ဘဲနဲ့ကျွန်တော်အလုပ်ကျွန်တော်စိတ်ထဲမှာဒီလူကြီးပြီးမြောက်ဖို့အတွက်ကျွန်တော်ဘယ်နေရာနေရမလဲနေရာမရွေးပါဘူးကြားတဲ့ရုပ်ကြတဲ့နေရာမှာကျွန်တော်ယူပါတယ်အဲ့တော့လေကျွန်တော်ပီတိပြည်ပြည်သားအဓိကအလူတခုဖြစ်ပြောင်းဖို့ဆိုတာကတရားနဲ့မေတ္တာတရားမှန်ဖို့ရည်ကြည်ပါတယ်အဲ့ဆိုပြီးမြောက်ပါကျွန်တော်အခုတက်တန်းဆိုရင်49ဆိုတော့50တာကတ်တယ်ကျွန်တော်ဖြတ်တန်းလာတဲ့တက်တန်းကနှစ်ပေါင်း30ကျော်သွားပြီကျွန်တော်ငယ်ငယ်တည်းကပရိုက်တာလေးတွေကျွန်တော်စိတ်ဝင်စားတာပေါ့နော်အဲလူမသိတုံးကလည်းဒီတိုင်းပဲလူခဲ့တာပဲလူသိတိုင်းတော့ဒီတိုင်းပဲကျွန်တော်တော့ပုံမှန်ပဲအဓိကအလူရှင်ကဒီတစ်ဖက်တစ်ယောက်ကိုလှူချင်တယ်ဆိုကျွန်တော်ကိုယ်တိုင်ဓာတ်ရိုက်ကျွန်တော်သွားပြီးတော့လူပေးတယ်ကျွန်တော်ကိုယ်တိုင်ပဲသွားတယ်အပီဒီကကျွန်တော်ငငယ်တည်းကပဲခံစားတာအဲ့ချိန်မှာကျွန်တော်ဂုံပြူးစုတွေပေးပါတယ်ဟွာတွေပေးရဆိုတော့စိတ်ကိုကျွန်တော်မထားပဲနဲ့ကျွန်တော်ရောက်တဲ့အရက်ဒေသမှာကျွန်တော်လူနိုင်မှုအတွက်ကျွန်တော်ကြိုးစားတယ်ကျွန်တော်ရဲ့ပရိုက်တာကျွန်တော်ရက်တည်တခါတလေကျတော့ကျွန်တော် post တွေတော့မတင်ပါဘူးဒါတချို့ဖြစ်မှဆိုတော့ကိုကကျွန်တော်စိတ်ထဲကပဲရှိတဲ့ချိန်လေးကြမှာတချို့ကျတော့လည်းသူတို့ပေးတဲ့ဟာလေးတစ်ဖက်လူမရမှဆိုတာကြောင့်အဲ့လိုဖြစ်မှဆိုတော့ကျွန်တော် police တင်ပေးတယ်ဒါကျွန်တော်သွားပြောတဲ့က post တင်ပေးရမှာလားအဲ့လူတဲ့လူရှင်နဲ့ကျွန်တော်တိုက်ရိုက်ဖုံးဆက်ပေးရမလားနှစ်ခုမိမှကျွန်တော်ပေးတယ်အဲ့တော့အဲ့ဒါလေးသက်သက်ကျွန်တော်သီးတန်ထားပါအဲ့အတွက်ကကျွန်တော်ဘယ်လိုထားလဲဆိုကျွန်တော်ရတဲ့အမှုပညာတွေကကျွန်တော်တပုံပုံထားတယ်တပုံကကျွန်တော်မိသားစုအတွက်တပုံကကျွန်တော်အမေရှိတယ်အဲ့အမေအတွက်တပုံကတော့ကျွန်တော်ပြန်တိုင်းကျွန်တော်အမေမိုးရမေပြန်တိုင်းပြန်တိုင်းကျွန်တော်အဲစိတ်ယုံတွေမှာကျွန်တော်စံပြုတ်တွေကျဲဥတွေလူတယ်နောက်ပြီးတော့အချို့ဆိုရင်စိတ်မနဲ့တဲ့ကလေးတွေအချို့ကလေးတွေမှာဘာသူဘွားကြောင့်မဟုတ်ဖဲနဲ့စိတ်ဟုံကြီးမှာအဖေမပေါ်ဖဲနဲ့ကလေးမွေးကြတယ်အဲ့ဇရိတ်တွေဆိုရင်ကျွန်တော်တိုက်ပစ်ကလေးနောက်ကနေတော့တော်ပြီးတော့လှူပေးတယ်ဘာဖြစ်လို့လှူပေးလဲလို့ပြောရင်ကျွန်တော်နယ်မြေကျွန်တော်နေရာမှာကျွန်တော်ပြန်သွားရင်မလုပ်ပြရမလဲဆိုတော့စိတ်ကလေးနဲ့ကျွန်တော်အဲ့လိုလှူတာပဲရှိတယ်ဒါကနာမည်ကြီးကျင်တာတို့ကျွန်တော်အဲ့ပုံမှာအတက်ရှင်းယူတာတော့ကျွန်တော်မလုပ်ဘူးအဲ့နောက်ကွယ်မှာလဲကျွန်တော်ကွယ်ရလဲအချို့ကပြောလဲကျွန်တော်စိတ်ဝင်စားအောင်ဟုတ်လေကျွန်တော်လုံနေကြပရိုက်တာကိစ္စလေးလို့နောက်ပြန်ဆုံးလူစရာမရှိဘူးဆိုရင်တော့ကျွန်တော်အတန်နဲ့နိဗ္ဗာန်စွာလိုက်လို့တယ်ကျွန်တော်ဖះမှာနိဗ္ဗာန်စွာပါရမီရှင်ပေါင်းတို့သရာကြီးလင်းပါရမီရှင်ပေါင်းတို့ဟာဒါအဲ့အတွက်မှာကျွန်တော်အဲ့နောက်ကနေပြီးတော့နောက်ပြန်ဆုံးငွေအရင်းနှီးမရှိတော့ကျွန်တော်ကိုတက်နိုင်တဲ့ပညာလေးနဲ့လိုက်ပရိုက်တာလို့အဲ့စိတ်ပဲကျွန်တော်ထားတယ်နေရကြတော့ပုံမှန်လေးနေဘယ်လိုပုံမှန်ရှင်းလို့ဖြစ်လဲအဲကျွန်တော်အမေက65ဆိုတော့ကျွန်တော်ရှူတင်လာတဲ့အချိန်အလောက်ကင်ပါတဲ့အချိန်အမေကြီးအများတန်းပြန်ပါပြန်ရင်လည်းကျွန်တော်ပြန်ကြတော့လဲကျွန်တော်ရန်ကုန်နေပြီပြန်မယ်ဆိုရင်ကျွန်တော်ကားသမားတွေညီကိုတွေကကျွန်တော်အကုန်ပြောနေတာကျွန်တော်ဆက်ပြားလေးဝင်လုပေးလုပေးတယ်ဒရိုင်ဘာတော့မလုပ်တတ်ဘူးပေါ့နော်အခီးသေးဘာညာနဲ့ရီစရာမောစရာလေးတွေကားပေါ်မှာပြောပေးကျွန်တော်ပြန်ပြန်မယ်ဆိုကျွန်တော်ကားသမားတွေကထမင်းလဲကျွေးတယ်အလကားလဲခေါ်ကျွန်တော်ဒီတိုင်းလေးပဲကျွန်တော်ဘွားလေးကိုကျွန်တော်အေဂျင့်လေးနဲ့ဖြတ်တန်းတာပါအမိဘရဲ့ကျွန်တော်ပြည်သက်ကကျွန်တော်ပရိုက်တာဒီတိုင်းပဲသွားပါအခုကျွန်တော်ပေါ့ဟိုပိုလီယိုဖြစ်တဲ့ကလေးတွေဆိုတာပိုလီယိုဆိုတာမိုးရပါလဲရှိတယ်တချို့ကြလဲကျွန်တော်တို့ဗမာလိုပြောရင်ဆေးပညာနဲ့ပြောအီးပေါ့ဟိုညံမမီပေါ့အဲ့ကလေးတွေနဲ့တွေ့ရင်ကျွန်တော်ကစားတယ်သူတို့နဲ့ကျွန်တော်တနေကုန်နေပေးတယ်သူတို့နဲ့ကျွန်တော်လက်ဆောင်ပေးတယ်ဒါလေးတွေပဲအဲ့အနေအထားတစ်ခုလေးပဲကျွန်တော်လိုက်ဆောင်ရွက်ပေးတယ်ပေါ့အခုတောင်မှဇက်ရုပ်တွေထက်လာလို့မဟုတ်ပါဘူးကျွန်တော်နောက်ပိုင်းကျတော့ဒီကလေးတွေအတွက်အချိန်ပေးတဲ့အတွက်ချို့ကားရဲ့ကလေးဆိုကျွန်တော်လက်တော့လက်မခံသူတို့ကျွန်တော်ပြန်ပြီးတော့ဦးစားပြန်ပေးနေတဲ့အချိန်လေးရောက်တော့ပေါ့ပြေးလိုက်လွားလိုက်သူတို့နဲ့ဆော့ပေးလိုက်အားလေးကျွန်တော်တောက်လျှောက်ပါလိုက်ပေါ်မတက်တာအဲ့ဒါကြောင့်ပေါ့အဲ့လိုနေရတဲ့အခါကျတော့စိတ်ကအပြိုရှင်ပါတယ်သူတို့လိုနေလိုက်ရတာလေသူတို့လိုနေလိုက်ရတာသူတို့ရွက်လိုက်ရွက်ပေးတယ်သူတို့ဆောင်းလိုက်ဆောင်းတယ်တခါဆိုရင်ဟောပေါ့ကရန်တင်ချာတွက်ပြီးတော့ထုံးတုတ်ချင်းဆော့တာပေါ့ကရန်တင်ချာပေါ့ကရန်တင်ချာတွက်ပြီးတော့ထုံးတုတ်တိုင်းဆော့တာအဲသူတို့ကနန်းတွက်နေတဲ့အချိန်ဆိုရင်တစ်ခါတလေ10မိနစ်လောက်ဆော့
จิตแท้อ่ะนี่กูนอนตัวมาแลนี่ล่ะอะไรส่องไปตรุโดไปไล่ลงไปอ่ะณณีซองเปลี่ยนวายตรุเนี่ยมุติไปซ่าซองไปเปลี่ยนวายพี่ตรุหลุจินเนี่ยบ้ามีเกลีพนักเกลีอยุคเกลีไอ้หญิงเกลีบ่จนอนุปัญญาได้อ่ะเว้ยจนตัวเราอามีเนี่ยจนก็แกเกลีตั่วบะดุตั่วบาสอบิจนพอบ่มาอลุไม่คันมาอูดาแลปฏิเสธโตตีอย่างเปล่าๆดาบาตะชัวดูล้อดูล้อปုံมาฤขึ้นมาซุโลจนมาตันซวนเกลีฤเนี่ยเราจนเนี่ยปองติ้นฤเนี่ยดูด้วยจนลงว่าอลุไม่คันดาบะเนี่ยตั้วหลุไปบาตั้วปุไปบาสอยเนาะจนตั้วปุไปบาเด้